ပဲမို့စက္ကန့်ဆိုင်အောင်လို့ဒီမှာတပိတ်မှဈေးစာရှင်းလင်းပွဲစတင်တော့မှာဖြစ်ပါတယ်စီစဉ်တဲ့ MC ဝဲမို့စက္ကန့်ဆိုင်အောင်လို့ဒီမှာတမကဥက္ကရာဒေါ်ကြီးစင်မျိုးမှာပြောကြားမှာဖြစ်ပါတယ်စီစဉ်နဲ့ MC ဝဲမို့စက္ကန့်ဆိုင်အောင်လို့ဒီမှာတပိတ်မှဈေးစာရှင်းလင်းပွဲနဲ့ပတ်သက်၍အမားနိုင်ငံလုံးဆိုင်ရာလုံးမှများတမကဖွဲ့ချုပ်မှာဘိုးကော်မတီဝင်မတ္တာသီမှာပြောကြားပြီးမှာဖြစ်ပါတယ်စီစဉ်တဲ့ MC Rainbow စက္ကန့်ဆက်ရုံလို့သမားတမကဥက္ကရာဒေါ်ဤစဉ်မျိုးမှာတွေ့ချမှာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာတော့အခုလက်ရှိဖြစ်ပေါ်နေတဲ့ MC Rainbow စက္ကန့်ဆက်ရုံလို့သမားတစ်ရက်ခေါင်းဆောင်မိတ်ဆွေတို့ဖြစ်ပါတယ်ကျမတို့ဒီနေ့ဆိုလို့ရှိရင်တပိတ်ပေါက်ကာလာကရက်40ရှိခဲ့ပါပြီဟိုတပိတ်ပေါက်ပြီးတော့38ရက်မြောက်နေ့မှာဒီခုံတမာကြီးကနေပြီးတော့ဆုံးဖြတ်ချက်ကျမတို့စီကိုဟိုကရောက်လာပါတယ်အဲ့ဒီဆုံးဖြတ်ချက်ကိုကျမတို့ဒီဒိမိတ်မောက်ဆာမှာရှိတဲ့အလုပ်သမားတွေအကုန်လုံးကဒီဆုံးဖြတ်ချက်ပေါ်မှာဟိုချိန်နှက်မှုရှိကြပါတယ်ဒါဟိုလည်းကျမတို့ဒီဦးစီးမှုတွေရှိကိုသတင်းပေးပြီးဖြစ်ပါတယ်ဒါပေမဲ့လို့လုပ်ငန်းရှင်ဘက်ကနေပြီးတော့ဒီနေ့အချိန်ထိတော့ဟိုဒီခုံတမာကြီးရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ဘာမှပြီးဖို့ကျွန်တော်မရှိသေးပါဘူးဟိုဟိုပြီးခဲ့တဲ့အခေါက်တွေပေါ့နော်ပြီးခဲ့တဲ့အခေါက်သတင်းစာရှင်းလင်းပွဲတွေညှိနှိုင်းရေးတွေမှာလည်းလုပ်ငန်းရှင်ဘက်ကနေပြီးတော့ခုံတမာရီရဲ့ဆုံးဖြတ်ချက်အတိုင်းခုံတမာရီကဘလို့ပဲဆုံးဖြတ်ဆုံးဖြတ်နိုင်ငံဆောင်ရွက်ပါမယ်လို့ပြောထားတယ်ခါဝင်ကလေးရောရှိခဲ့ပါတယ်ခါဝင်ကလေးရှိခဲ့ပြီမယ်လို့ဒီနေ့အချိန်မှာတော့ဒီနေ့အချိန်ထိမှာတော့ဒီခုံတမာရီရဲ့ဆုံးဖြတ်ချက်ကိုဟိုနိုင်ငံမှုရှိမရှိဆိုတာတော့ကျမတို့ရှိဒီတပိတ်စကားကိုလည်းအကြောင်းပြန်တာမရှိသလိုကုစည်းမှုတွေရှိမှလည်းအကြောင်းပြန်ထားတာမျိုးမရှိသေးပါဘူးအားကြောင့်မလို့ဒီတပိတ်စကားရဲ့သဘောတရားပြောရမယ်ဆိုလို့ရှိရင်ဒီလုံတမာရီရဲ့ဆန္ဒကတော့ခုံတမာရီရဲ့ဆုံးဖြတ်ချက်ပြီးဒီလမ်းကြမှာနော်ဒီကျမတို့အလုပ်သမားတွေကလည်းထောက်ပေးခဲ့ရရှိပါတယ်။အလဲကနေပြီးတော့ဒီဆုံးဖြတ်ချက်ချထားဖြစ်တဲ့အတွက်ဒီဆုံးဖြတ်ချက်ပေါ်မှာကျမတို့ဘက်ကနေပြီးတော့နိုင်ငံဆောင်ရွက်ပါမယ်။နိုင်ငံဆောင်ရွက်ပါမယ်လို့လည်းပြောချင်တယ်။နောက်ပြီးလုပ်ငန်းရှင်ဘက်ကလည်းငကိုလုံးကအရင်သတင်းစာရှင်းလင်းပွဲတွေရောညှိနှိုင်းခံရေးတွေမှာရောမိမိတို့ဘက်ကပြောခဲ့တဲ့စကားအတိုင်းပဲခုံတမာတွေကနေဘလို့ပဲဆုံးဖြတ်ဆုံးဖြတ်သူတို့လိုက်နာပါမယ်ခံယူပါမယ်လို့ပြောထားတဲ့ဒီစကားကိုတည်သိချင်ပါတယ်။ညီမတို့ဒီအလုပ်သမားတွေအနေနဲ့ကလည်းငြိမ်းငြိမ်းချမ်းချမ်းပဲအလုပ်ခွင်တွေကိုပြောင်းဝေးနေတာကြောင့်လုပ်ငန်းရှင်ဘက်ကလည်းဒီခုံတမာကြီးရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်ပြီးတော့ပေါ့နော်ဒီခုံတမာကြီးရဲ့ဆုံးဖြတ်ချက်အတိုင်းပဲနှစ်ဦးပေါ့နော်နှစ်ဦးဟောစာချုပ်ချုပ်ပြီးဆိုတာနဲ့ညီမတို့ဒီတပိတ်စကားကိုသိမ့်ပေးမှာဖြစ်ပါတယ်။အခုလက်ရှိအချိန်ဒီမှာတော့လုပ်ငန်းရှင်ဘက်ကနေပြီးတော့ဘာမှသတင်းတရားသတင်းဖို့ခြင်းလည်းမရှိဘူးကြောင်းချခြင်းလည်းမရှိတဲ့အတွက်ညီမတို့ဒီတပိတ်စကားကိုတော့သိမ့်ပေးလို့မရသေးပါဘူး။အခုဒီမှာနောက်ဆုံးပြောချင်တာတော့လုပ်ငန်းရှင်ဘက်လုပ်ငန်းရှင်ဘက်ကနေပြီးတော့လေဒီတပိတ်စကိုင်းကြီးကိုတိမ့်ပေးစီခြင်းနဲ့ဒီအလုပ်သမားတွေပေါ်မှာတကယ်လို့ပဲစာနာထောက်ထားတယ်ဆိုလို့ရှိရင်ရခိုင်နှုန်းကသတင်းစာရှင်းလင်းပွဲတွေညှိနှိုင်းရေးတွေမှာပြောခဲ့သလိုပဲကုန်တမာကြီးရဲ့ဆုံးဖြတ်ချက်အတိုင်းနိုင်ငံဆောင်ရွက်ပြီးတော့ဒီအလုပ်သမားတွေနဲ့အတူစာချုပ်ညံ့ညံ့ရှုပ်ရှင်ပါတယ်လို့ဒီမှာပြောချင်ပါတယ်